ကျွန်တော်ဒီမြမပြီချီမျိုးဝေါးမြါစွာတို့ကိုအတော်ပင်နှက်ဆအောင်သွာလာလေပတ်ခဲ့မှုသည်တွင်မန္တလေးရွှေမြို့တော်သူရောက်တော့ခ၌ရွှေမန်းသူအပြိုချောများသည်ရွှေမြို့တော်ဟုသောအမည်နှင့် kait ညီအောင်မေရွှေဝှစ်ရွှေတဲ့ပစ္စည်းတစတို့ကိုတခြားမြို့သူများနှင့်မတူအောင်ထူးထူးခြားခြားမြားပြားလာသောဝစ်စားစင်ရင်မှုကိုတွေ့ရှိရသည့်ဖြစ်ရကျွန်တော်မှာရွှေအောင်မှုန့်နေသောရွှေတုံးကလေးတွေပဲဟုနှစ်နှစ်တသက်ကြီးရှိကျူးမိပါသည် အကဲ၏သားတစုံတစ်ယောက်သောသူကအလကားကိုလေးခံပြီးငွေတိအောင်တလောက်ရွှေရီမတ်တဲ့ရွှေစီရဲမရီဟုကဲ့ရဲ့ပြစ်တင်ခဲ့ပါဘူးမိသူကပင်ထောက်ခံလင်းကစား။ဤစကားကိုကျွန်တော်လုံးဝသဘောမတူနိုင်ပါဘူး။အကြောင်းမူဆိုတော့ပစ္စည်းရနာတို့သည်မမောသူရှိမှသာလေမမောသူထန်၌တည်မြဲနေမီမဟုတ်ပါလော။အကဲ၏သားမြမပြစ်သူအားလုံးတို့သည်ရွှေမန်းသူများကဲ့သို့ရွှေကိုမတ်မတ်မောမောတင်စီစုဆောင်ခဲ့ပါလေ။ နိုင်ငံเจ้าကိုတော်မီရွှေတို့သည်မြမပြီ၌မြည်များအဖက်တင်နေချိန်မီနီမြမပြီသည်မြည်များရွှေချမ်းသာနေလိုက်မီနီထို့ကြောင့်ကျွန်တော်သည်ရွှေမန်းသူမျိုးကိုရွှေမမောရမည်တော်ဟုဒါတော့ပဲဝစ်ချင်လှချင်လားရွှေရှည်ခြင်းမဝေးရရင်စင်ချီတော့ရောကဖြစ်ရတော့မှာလားဟုအပြစ်မတင်ပါအမှန်တိုင်းပြောရတော့ကျွန်တော်သည်ရွှေမန်းသူမျိုးကိုသဘောကြပါသည်နှစ်သက်ပါသည်မြတ်နိုးပါသည်ချီးကျူးပါသည်လေးစားပါသည် ယခုအဝေးကပင်လေရွှေမန်းသူတွေကျမ်းမှချမ်းသာကြပါစေဟုမြတ်တာပို့လိုက်ပါသည်ဒိုးလင်ကစားရွှေမန်းသူများအပေါ်ကျွန်တော်အသေးနာတာတစ်ခုရှိပါသည်တအူးမြတ်တာတအူးမှဆိုတဲ့ကဲ့သို့အပြန့်လန့်သဘောတရားအာဖြင့်ရွှေမန်းသူများ၏မြတ်တာရိပ်မြုံကိုကျွန်ုပ်ခိုးလုံသိမ့်ပါလေခိုးလုံခွင့်မရခဲ့သောကြောင့်အထူးပင်ဝမ်းနေမိပါသည်တချိန်သောအခါ၌ကျွန်တော်သည်ရွှေမန်းသူတူနှင့်ဖျားဆူးချစ်ကြိုက်ခဲ့မှုပါသည်သူ၏မိဘများကသဘောတူ၍ ນາອີ बाई မြတ်တာရှိသေးရုတ်တရက်မှျော်လင်းသောဂျိုโซကြီးတစ်ကောင်ရောက်ရှိလာပြီးမျက်နှာလိုမျက်နှာကြီးကြောက်ဝင်ကြီးနှောက်လိုက်ရာသူ၏မိဘများ ਨੇ တမနစ်အတွင်းရုတ်ချီးခွာပြဲသွားုံမှာကရွှေမန်းသူကလေးကလည်းဒီလိုဆိုကတော်စွမ်းမရှင်ဟုရွှေမန်းသူပြီပြရင်ကြီးစွာမောင်းထုတ်လိုက်၏ဤသို့တန်အောင်လဲရွှေမန်းသူကို چنانچہ စိတ်မဆိုးပါအပြစ်မတင်ပါစေတနာဝင်တဲ့မွှေးနော်သောဂျိုမဲနဲ့ဖူးစာရင်နှောက်ဤကရော်တိုက်မှုကိုသာကလော်တုံမိပါသည် အကဲဒါတုစီတာတုမာလာသူ့နန္နာတို့နဲ့ကျွန်တော်တိကျွမ်းမှာကနှခမ်းနီပါးနီလက်သေးခြေသေးဆိုးဆီးများအမျိုးမျိုးတို့ကိုဒုံးမြန်နဲ့တင်ဖို့ကမာခခရော်ရီစီဖားပြီးတကြမင်းအားဖူးစာကြီးနှက်စုပ်ကိုအီယာရူးမှပြုတ်ကြအောင်တွန်းခိုင်းပါသည်ယခုမူကကျွန်တော်မှာနတ်သမီးများထံပေါက်ပေါက်ရောက်ရောက်မရှိသေးသဖြင့်ဘာမှမတတ်နိုင်မဲလက်မိုင်ချိုက်တာနေလိုက်ရပါတော့သည်အီကဲတို့စိတ်မချမ်းမသာစရာကိစ္စဖြစ်ပျက်ပြီးနောက်ကျွန်တော်ရန်ကုန်မြို့သို့ပြန်လာခဲ့၏ သုံးလေးလားမြကြလက်တော်ဤအကြောင်းမိမိပြျော့ပြော့ဖြစ်နေခဲ့ပါသည်သို့တော်ယမန်အိကမူကဘာမြဆန်းဆန်းပြားပြားဖြစ်ခြင်းမြတ်မိမသိဤမမျောလင်သောလူစုကိုရန်ကုန်မြို့တွင်ရုတ်တရက်ပြန်ရင်ဆောင်ထိပ်ရသည်ဖြင့်အဟောင်းနှင့်အစ်စ်ဖြစ်လာပြီးစိတ်ညစ်ညစ်ရှိသည်နှင့်လက်သုံးသောပင်ဂျိုကိုဆွဲကင်ကတိုက်ရှိဝရဏလာတာကန်းသို့ထွက်ခဲ့ရွက်ဖြင့်ကလက်ထိုင်မော်တွင်ထိုင်လျက်စိတ်အာယုံပြောင်းလဲသွားစေအတော်ဆူညံသောအင်္ဂလိပ်တေးသောတပုတ်ကိုခပ်ပြင်းပြင်းလေးတီးခတ်လိုက်သည် ကျ S <S ွန်တော်တပည့်ပေါ်ဦးဒီအတန်ငယ်စိတ်ရိုက်တော့မျက်နာနှင့်ဝရန်တာတို့ထွက်လာပါသည်သူမိဘများကကမွန်တိုက်ဆိုင်ရပေးထားသောနာမည်မှာတောက်ဖြူဖြူပေါ်ဦးဖြစ်တော်လဲကျွန်တော်စီတို့ရောက်လာတော့ခါမင်းနာမည်ကတို့ဗမာပညာရှိအမတ်ကြီးရဲ့နာမည်กว่าမင်းနဲ့မတန်ပါဘူးဒီတော့မင်းနာမည်ကိုအတန်လည်းမပြောင်းရအောင်အခေယာပြောင်းပြီးပေါ်ဦးလို့ခေါ်မယ်กว่าစောရကတက်ခွေမပေး ตะฉะลู่อเมยเพิ่นเปียงเลไล่ไปตูนี่จน่อมาอตวินติอเปนติเยนีดอเสียระเปะဖြစ်ညီติအကြောင်းគេစအောင်မစူသူ့ကိုပြောဆုပ်တိုင်မင်းလေးရှိပါသည်ယခုគេစမှာလဲသူမန္တလေးတို့ကျွန်တော်နေအတူပါခင်းอยู่อလုံးส่งตีပြီးဖြစ်ပါသည်ထို့ကြောင့်ကျွန်တော်ကเฮ้ยပေါဘယ်ตีပြီးびล่ะกว่าငါမင်းညะဘယ်သူနဲ့တွေ့ခဲ့တယ်ဆိုอ่ะမตีฮู้เสียမန္တလေးอ่ะစတ်တစ်เทင်းอูบาတုတ်ရဲ့ตม ညလုံးလွင်ပေါกွာအလုံးဆရာသူတော့ဘာလာလုပ်ကြလဲဆရာအလဲလို့ထင်ပါရဲ့ကွဒါကြောင့်ဆရာမျက်နာကမျက်နှာကြောတင်းနေတာကိုအေးပေါကွငါကငါကတော့မစွန်နဲ့မင်းကလေးကိုနောက်ထပ်တွေးရဲတယ်မျက်နာပူရဲကွရန်ကုန်မြို့ကအခြေကြီးပဲဆရာမတွေးကျင်တဲ့လူရှောင်နေဖို့မှမခဲရင်မှဘူးဆရာ อีก๋วยงัดตะเป๊ะเปียวไลมาเวใส่อี้ตัวดอด่าถ้าตูรเนอะตูเปดุมะป่าเรหลูไม่ถิ่นเลยเบดุร้องเสียตะชาหลูห่อยูลาก๋วยโหโจเมญญีดอกตอติ้งสั่นหมอก๋วยฮ่ะตะแกหลูซูเนตรึกเกอดาโกเสียน้อมพี่ตูรเนกะมายุกงัดตะเงยเจโกวินหมองเยอดอดอมะเซ็งเลยป่าเต๋เลยก๋วยเบมาตรึกจาละเสีย စထရင်ဟိုတယ်မှာကြွယ်ဘီယာလေးတစ်လုံးဝင်တောက်မြည်ဗွာခ නේ ဝင်တွေ့တာစကားပြောခဲ့သည်လာဆရာဘယ်ကလာပြောရမှာလဲကြွယ်သူတို့လည်းลาอยู่ငါလည်းဘီယာတစ်ခွက်ကိုကြပြားကြားหม่อฉาပြီးတုတ်ฉินတွေငှဲ့တာပဲอ๋ดอกเตอร์เสียยจนอไม่နေเดะมณีการองอ่ะดอกเตอร์ติ้งสัญญีลาได้เลยเสียเฮ้ तू อ่ะงัดสีโอลาเลยဟုတ်တယ်เสียจนอก็เสียไอ้หยาก็ไม่ถ่าได้อู้ပြော แต่หลอกณีเพียงทูอ่านเอ่ยนี่ได้กองเบยต้องจ่มเลยลูกเปลาะว่าได้เสียเฮ้หุล่ะดูว่าง่าดุลูပြောเลยหลูมยตุตํานมยหมักนี่เปียมล่ะบ่ပြောได้ผูเฮาได้เสียน้อเปยตูว่าตลอดจามาตะบัดแห่ลาเกออุเมดเสียอโลพยาย์น้อตะบัดมยลาอุเมดบากฤษะเดแลกัวไม่ตีผูเสียลายคุยเนี่ยชูตายลูกกัว ကျွန်တော်ကခွေးမှမရှိတာပဲဆရာတိုက်အောင်ကမစ္စဒေါ်စင်ကြီးရဲ့ခွေးကြီးကိုငှားတိုက်ကွာမစ္စဒေါ်စင်ခွေးကသူ့စီမလိုက်ပဲကျွန်တော်အရင်ကတည်းကဆိုးရတယ်ဆရာအေးမင်းပြောရလဲဟုတ်တယ်ဟိတ်တကယ်လူကဒါတော့ဖြစ်ပြီးကြမှသူကငှားအိမ်ဝင်လာရဲသေးရဲ့ဆိုတော့အံပါရဲ့ပေါ့ဦးရဲ့ဒေါက်တာသိန်းさんပေါ့ကျွန်တော်ဣမြစိတ်ဆိုးလောက်ဖြစ်ပေါ်ခဲ့သည့်အကြောင်းရင်းကိုဖော်ပြပါပါဦးမီလွန်ခဲ့သော3လကျော်လောက်က ကျွန်တော်တို့ဆီရတပည့်နေအောင်မန္တလေးသို့အလေရောက်ခဲ့ရ။ကုံတွေပွဲဆိုင်ဥဘာတောင်ကြီးတိုက်၌တဲခုနေကြစဉ်ဥဘာတောင်ကကျွန်တော်အားမြေလက်ပိုင်းလူချမ်းသာကလေးတယောက်ဖြင့်ဆက်တည်းဥဘာတို့အိမ်သားများနှင့်မိတ်ဆက်ပေးပါသည်။ရွှေမန်းသူကြီးဝက်စားတဆာดွားရရာတို့အဆုပ်ပြီးသောဥဘာတို့၏သမီးညွန့်လွင်လွင်မြင်လှမြင်ကျဲမကြိုက်ဖဲမနေနိုင်အောင်ချောမောလှပသူဖြစ်ရပေတကား။မယားဆန့်၍လှ၍လူပြိုကြီးဘွားကမကြွနိုင်တော့ပဲ။တငယ်ချင်းများက တော်မြ來不來不來ေ來來ာင်ချင်းကိုခံနေရတော့ကျွန်တော်မှတွေ့သည့်နေလိုက်ပင်ကျွန်တော်ဘက်မှတေကြသွားပြီဖြစ်ပြီ။၃လေးချိန်မြတ်သူတို့အိမ်တို့တွားရောက်လဲပတ်ပြီးပြီးသည့်တွင်၃လေးချိန်မြတ်သူတို့အိမ်တို့တွားရောက်လဲပတ်ပြီးပြီးသည့်တွင်ညွတ်လွင်လွင်ချစ်ရိတ်ချင်းွေများကိုမြည်အောင်လာသဖြင့်ပွဲကြတော့ဒေါ်စောရင်ကတွားရောက်စကားတောက်စီပါသည်။ကျွန်တော်၏ပညာရှင်မှာ ICM မဟုတ်တော့ကြောင့်ပထမတန်းမှမခေါ်နိုင်တော့လေ။လဲမီအေက၃00ကျော်ပိုင်းပြီး BA တယောက်ဖြစ်ရပေက ကျွန်ုပ်လိုအကောင့်မျိုးမှာမန္တလေးဈေးကြီးတို့ကချွေရှည်ခြင်းနဲ့ကဲ့သို့မှုလို့ပေါအောင်ပေါများသောအမျိုးအစားမဟုတ်မန်းဘာခင်ရောတမိပါသဘောကြပါသည်ကျွန်တော်ဤဆွေမျိုးမိဘများအကြောင်းသူတို့ကမေးမြန်း၍ကျွန်တော်ကလည်းသူတို့၏အိမ်သူအိမ်သားများအပြည့်မျိုးကိုအ깨ခတ်ရပါသည်ဥပဒေတော့မှာလုပ်ငန်းကိုမန်နေဂျာတစ်ယောက်နဲ့လွှဲအပ်ထား၍ဖျားလူကြီးအသိန်းလူကြီးဟုစေနာဝင်နှံဂုံယူကာအေးအေးစစ်စစ်နေတတ်သူဖြစ်ပါသည် တရှိကတော့ဒေါ်တန်းတင်မစစ်တွင်ဘုံချခဲ့စဉ်ကဘုံကိုကျင်းတဲ့တွင်ဘုံတန်းကြောင့်ရှော့ဖြစ်ပြီးနားထိုင်သွားတဲ့ဖြင့်သူ့ကိုစကားပြောရင်ခက်ကြက်ကြယ်ပြောမှရသည်။တပါတခြားမနစ်သက်စရာမတွေ့ပါ။သို့သောတကြောင်နှစ်တကြောင်မညာမီပွင့်မွင့်လင်းလင်းဝင်ခန္ဓာတော့ညွတ်လွင်လွင်ကကိုးဆွေရှင်နဲ့ကျမမလုံငင်ပြောရအောင်မေ။ကျမမိမိနားထိုင်နေရအောင်များရှင့်စိတ်ထဲမှာအနှောက်အယှက်မဖြစ်ပေဘူးလား။ โอ้ปาส่ายลุเลยลืนๆเย่ตู่ไม่จำไหนเนาะหมองโนပြောခြင်းอ่ะပြော लु ยา लु ตาดองตบอจาปาดีเยดีโลสุลุก้าวมาเลยရှင်ห้าวพี่ตะคู้ๆပြောท้ายหาอုံးเมอูบะตองโนปวยยงขณะๆลาดတ်แตกโกอองจีဆိုရဲลุติ่เดมะล่ะโหบะมาวุเนี่ยชွတ်ๆดွတ်แตกโบไส้ปอกเนี่ยอกอมะล่ะติ่ပါတယ်บ้าဖြစ်เลยตูเนี่ยจม่า ဘာမ ोच्च ချက်ခဲ့ဘူးရဲ့ရှင်ဟင်မဟဲ့နဲ့လူချင်းဘာမှမဖြစ်ခဲ့ရသေးဘူးစားပီးစားယူတော့ပဲကဲတအားဖြင့်ခုတော့ဘာလို့ဆက်မချစ်ကြလဲအဲ့ဒါပြောမလို့ရှင်သူတို့ကျမတို့အိမ်နှစ်ခါသုံးခါလောက်လာလဲတော့ကျမတို့မိမိနားထိုင်တာတည်သွားရနဲ့ရောက်ခမမတော်ခြင်းမို့ဆိုပြီးကျမနဲ့ဖြတ်လိုက်တယ်ရှင်ဟင်ဒါအပြင်ဒီမောင်ကအဆန့်မယ်တမြင်ရီးစားတွေများလို့တမင်တကာညှက်စင်အကြောင်းပြတာထင်ပါရဲ့ မဟုတ်ဘူးရှင်။ तू ကလူတစ်မျိုးပဲ။ကျမကိုချစ်ရလဲအမှန်ပဲ။ကျမအမိနာထိုင်နာကြောင့်သက်သက်ပဲ။ခုထက်ထိ तू မိမ်မမြင်သေးဘူး။ဒါပါပဲရှင်။ကျမဘကပြောစရာတော့လူချင်းဘာမှထီကပားရှိกว่าမဖြစ်ခဲ့ရသေးဘူး။စာပေးစာယူတော့ပဲ။အဲ့ဒါရှင်ပဲနဲ့တော့ရလေ။ကျမဘောစိတ်တီးရဲလား။အိုး။ဒါတော့လည်းဘာမှတီးစရာရှိလဲ။ကိစ္စမရှိပါဘူး။ဤတော့ပြောလိုက်ရတော့လေ။ ကိုအောင်ကြီးဆိုသူမှာကျွန်တော်ထက်ချော်မောလှပသူဖြစ်ပြိကိစ္စမရှိပါဘူးဆိုရလင့်တကားစိတ်ထဲ၌အတော်ပင်စွန့်တွဲနေ၏ပါသည်ဤသူလင်တစ်ဖက်နှစ်တစ်ဖက်ကျိနတ်ကဆိတ်ဆက်ကြောင်းလမ်းပြီး၂၄နှစ်အရင်မှမပြေခင်ညွန့်လွင်လွင်ဤလက်ကတစ်ဆက်ကလေးမှမထီရမီကျွန်တော်အဆအ ው ကဖော်ပြခဲ့သည့်ဂျိုးကောင်ဒေါက်တာသိန်းစံရောက်လာတော့ကြောင့်ဆက်လက်ဝင်ပြီးဖို့ပေါ်မရောက်ခင်꽌ရော့လေးစိပ်ဖြစ်ရပါတော့သည်꽌ပြေရပုံကဒေါက်တာသိန်းစံသည် စိတ်တဆယောဂအကူဆရာဝန်တယောက်အဖြစ်နာမည်ကြီးရရှိခဲ့။ညွန့်လွင်လွင်ဤဖခင်ဥပါထုပ်ဤအကူဥပါချုပ်ဆိုသည်မှာစိတ်တဆယောဂဖြင့်ယူသွုန်နေတဖြင့်ရန်ကုန်သားဒေါက်တာသိန်းစံကိုပင့်ခေါ်ကုသလျက်ရှိလေသည်။ဒေါက်တာသိန်းစံသည်တလက်လင်တစ်ခေါက်ကြမန်လေးသို့တက်လာ၍ဥပါချုပ်ကိုကြည့်ရှုရလျက်တတိယအခေါက်တွင်ကျွန်တော်နှင့်ညွန့်လွင်လွင်တို့ဆိဆတ်ကြောင်းလန်းထားသည့်ကိုကြားသိရသည့်နေ့တစ်ပိုင်းနှင့်ကျွန်တော်အကြောင်းများကိုဥပါထုပ်ထံအပြေးလွှားသွား၍မျက်နှာလူမျက်နှာရ ပြောကြပါတော့ทีသူပြောပုံကကျွန်တော်ทีသူဤသမီးမေဒဂုံဖွဲရမြင့်တင်နေနဲ့ကြိုက်ခဲ့ဘူးကြောင်းတို့ရတွင်ကျွန်ုပ်မှာบิลิยะခုံခေါ้งออเอี้ยချင်းแกဲ து 배อยากုံမမလို့လားနေยอญะဘာบิลิยะโทချင်းမြင်းบွဲท้อချင်းเบญโญตีချင်းหลောက်တာวานนาปาသူဖြစ်อยู่มีติโลกုံမှာแมเมยย่าหลောက်သူမဟုတ်จองတို့ဖြစ်อยู่จีนซิ้งเน่ไม่ตะเลนหู้ตโบธ้ากาကျွန်ုပ်แลမျက်หนาวเปลี่ยนทิ้งလိုက်ပါติบาไกษะลาอะเลดอกตาหมောင်းเย็นเตยาซวยะเลยเหมะคะยา မောင်ရင်တရားဆွဲရလိမ့်မယ်မျော်လင့်စရာမရှိတော့တော့ဖြည့်ဆွတ်ပြောဆိုပါသေးသည်ကျွန်တို့ဤဘီလီယံနှင့်မြင်းပွဲဝါဒနာကြောင့်မြင့်တင်နေ ਨੇ क्वे ရရသည်မှာအမှန်ပင်ဖြစ်၏တကားဥပါတုတ်ဤကျွန်ုပ်ကိုထုကျေလွန်မတောင်းတော့ပဲဘီရိုအာနာဖြင့်ကျွန်တို့ဤစိစက်ကြောင်းလင်းကိုတခါဲဖျက်သိမ်းလိုက်ပါတော့သည်အမှန်မှာကျွန်တော်သည်ကျွန်တော်ကိုမလိုချင်ဟုပြောသောမင်းကြီးမျိုးမရမကချန်စီလိုသောဇွဲမျိုးလည်းမရှိသည့်ဖြစ်၏၎င်းတို့သားဖတ်တစ်ဖက်တစ်ချက်စီရင်သူကို အယူကမဝင်တော့ပဲဖူးစားရင်းနဲ့ဤကလိန်ကြမှုကသာမယ်ပြုံးပြုံးရဲ့ဆရာတပည့်နှစ်ယောက်ရန်ကုန်တို့ပြန်ခေရပါသည်တို့ဖြစ်ရတကားကျွန်တော်ဒီဒေါက်တာသိန်းဆန်လာတော့အခါမျက်နှာထားတင်းနဲ့စကားပြက်ပြက်ပြောအံ့ဆိုကထို့ကြောင့်ဒေါက်တာသိန်းဆန်ဝင်လာတော့အခါကျွန်တော်ဒီဘင်းညိုကိုအားရပါရစိတ်ရောကိုပါတီးခတ်လေးရရှိနေ၍တူလာဒီကိုမမြင်ညောင်းဆောင်ကဘင်းညိုကိုညီနိုင်သလောက်ညီအောင်မထီလေးစားတီးခတ်နေပါသည်သို့တော့သူရောက်ပြီးနှမနစ်လောက်ကြာသည့်တွင်ဒေါက်တာသိန်းဆန်သည်သူ၏အပြစ်ကိုတွေးမိသည့်ဖြင့် လာရောက်တောင်းပန်လည်သလားဟုထင်မိသည်နှင့်ဘင်းညိုတီးချင်းကိုရက်လိုက်တော်ခါမျက်နှာခပ်ပြျော့ပြော့နှင့်ဟယ်လို good morning doctor ခပ်ပြုံးပြုံးနှုတ်ဆက်လိုက်ရဒေါက်တာတိုင်းဆန်းသည်ကျွန်တော်ဤပြုံးချိုခြင်းကိုနှစ်သက်စွာလက်မခံမယ်သူတမိနှင့်မပေးစားလို့ကြောင်းပြောစင်ကထပ်ပြီးမျက်နှာတင်းမာခတ်ထန်နေပါသည်တို့ဖြင့်ဂျင်းဆိုင်နှင့်မိတ်လင်ဟူသောတဘောမျိုးဖြင့်ကျွန်တော်လည်းမျက်နှာပြန်တင်းလိုက်ကာဘာကိစ္စလာလဲ doctor မောင်ရင်တရားဆွဲရလိုက်မယ်ခမ မောင်ရင်ကိုတရားဆွဲရလိမ့်မယ်။ဒါကြီးကိုနေရောညပါဒုံဒုံနေနေလှုပ်နေလို့အိမ်ကြီးချင်းနေမအိပ်နိုင်ကြဘူးဆိုတာမသိဘူးလား။ထို့ခါကျွန်တော်တည်သူစည်းကားကိုမချေသေးပဲတပည့်ကျော်ပေါ်ဦးကိုလှမ်းရခေါ်ပြီးဟေးပုံဆရာလာစမ်းပါဦးကွယ်လာပါဦးဆရာ။တာယာတဲ့အသံကနားမထောင်နိုင်တာဘာခေါ်တယ်လဲကွယ်။ကျွဲပါဆောင်တီးလို့ခေါ်ပါရစေ။ အော်လားကြားရလားဤတွင်ဒေါက်တာသိန်းစံသည်မျက်နှာညီမြ၏အောက်ထပ်မှနေတဲ့မစ်စ်တော်စင်မှာစိတ်ယောကဆွဲကတ်နေလို့ကျုပ်ကိုခေါ်ပြီးကုနေတယ်။သူကစွစွညံ့ညံ့မကြားလိုဘူးတဲ့။သိရဲ့လား။မစ်စ်တော်စင်ကြီးရဲ့အင်းခွေရညာတိုင်းတဝုန်းဝုန်းနဲ့ဟောင်းနေရကြတော့ဘာပြောကြင်လဲ။တဲတော်ကြတယ်။ကို့မျက်ချီတော့ကိုမမြင်ကြတော့ဘူးတဲ့လား။ဟောမဆိုင်နာလျှောက်ပြောမနေနဲ့။ จ้องเหยลูนาปนอกแช่บาอูหลุบริญญ์ปี้เสิดจินน่ะอโลโกปัญญาโกเล้จินน่ะเวตุมะจ่ายดาเนี่ยบาลุมะทีเว่หนีมาแลดานาวซ้งซะกาเว่ล่ะนาวซ้งเป้มี้ยะทากัดต้วยบาเว่คะมะก๊องมีนาดาถองดิตอๆจาเราหม่องยินจ้าให้เลยคะมะลูนาก็ขุ่เฉชินจ้าให้เลย ပြောပြောဆူဆူနဲ့ကျွန်တော်ဒီဘင်းညိုကိုခက်ကြက်ကြဲတီးခတ်လိုက်ရဒေါက်တာသိန်းဆန်မှာဒေါသတကြီးနဲ့အိမ်ပေါ်ကဆင်းသွားပါတော့ ती အမတ်ုံပြောရရင်ဒေါက်တာသိန်းဆန်နဲ့စိတ်ခွန်အားချင်းပြိုင်နေတဲ့ပွဲမှာအညံ့မခံလို့သည့်အတွက်ကိုကိုကိုအခြေအနေကြီးခြေနမ်းမိပါသည်တခါကျွန်တော်မှာသူသမီးမြင့်တင်နေကိုကြိတ်ပိုးပိုးခဲ့စဉ်ကယခုကဲသို့ဖွက်ပြိုင်ပြောင်းဝင်ပြီးဝိဆာအိမ်ရှိလေးကတူတက်လာတယ်နောက်ဖေးပေါက်ကတုတ်ချည်တင်ပြရမတဲ့ကြောက်ခဲ့ပါသည်တို့ဖြစ်၍ကျွန်တော်ဒီစစ်ပွဲအောင်မြင်လိုက်တော့ စစ်သူကြီးတယောက်စိတ်ကြင်နဲ့ချင်းမျိုးဖြစ်ဘင်းဂျိုကိုကျိုးညှိပြီးလဲကျွန်တော်ရီစားစစ်အောင်သူမိုးချုံတန်အစရှိသောအတန်မြန်အင်္ဂလိပ်တေးသွားမျိုး၄၅၆ပုံခန့်တန်အောင်တပုတ်ပြီးတပုတ်နားမနေအတီးခတ်နေပါတော့ဒီမိုးချုံတန်ဟူသောတေးသွားအဆုံးရောက်ဒီနေ့တပိုင်နဲ့တယ်လီဖုန်းခေါင်းလောင်းတီးတန်ကိုကြားရတဲ့ဖြင့်ဖုန်းကိုကောက်ပြီးနားထောင်လိုက်ရဟယ်လိုကိုယ်ဆွေလာဟုတ်ပါတယ်ခမရဘူးလေ โจขมยขุณีเดไตฉินมะมะอลิคันเมบาเลไตลากะโตโลจินโลลามะหอฟูดาภิ่ญช่อมะโลลามะหอฟูขมยอคุบินโจนิยอญะอะส่มะเป็ดตี้ณีเดโลเปียวเดฮอดตะลีลานาท่องจินโลลามะหอฟูดาภิ่ญขมยเอ็งโลลาตี้บะมะลามะหอฟูมะตี้โพต้ามะโลบาขมยออกทะมาณีเดมิสซิดอซินเนตะชา အနီးပါနာကကြုတ်တိုင်ငါးတွေကဝိုင်းပြောကြတယ်။"အိုး၊သူတို့မတီးနဲ့ဆိုရင်ကြုတ်မတီးပဲနေရမှာလား။ခမရတယောက်အတွက်နဲ့ဒီပြင့်လူ၄၅၆ဦးကိုလက်လို့မခံနိုင်ဘူး။ဒါပေမဲ့ခမရဘာပြောချင်လဲ။ဘင်ဂျိုအတီးရက်ရင်ရက်မရက်ရင်၄၈နှစ်အတွင်းအိမ်မွာဆင်းသွားပါ။ကောင်းပြီ။ဘာကောင်းပြီလဲ။ရန်ကုန်မှာငွေပြင်းအိမ်ဒီဝဲလို့တောင်ရရတယ်။ကောင်းပါပြီကောင်းပါပြီ။ ၎င်းတော့တပည့်ပေါ်ဦးခေါ်၏အဖြစ်အပျက်ကိုပြောပြလေရာဒါဖြင့်ဆရာပြောင်းတော့မလားဆရာမပြောင်းမဲဘဲနဲ့နေလို့ဖြစ်မှလဲกว่าအိမ်ပြောင်းမိဟိုရောက်ရင်တီးပြန်ရင်လည်းကန့်ကွက်တဲ့လူရှိအောင်มาပဲဆရာဒီတခါတော့ကန့်ခွက်တဲ့လူမရှိအောင်လွတ်လွတ်ကျွတ်ကျွတ်နေရာမျိုးမှာနေมาဟဲ့ဘယ်လိုနေရာမျိုးလဲဆရာကမာရွတ်တို့သမိုင်းတို့လူဝင်းနဲ့ချမ်းနဲ့နေတဲ့အိမ်မျိုးပေါ့ကွယ် โฉ่จ๊ะเลยเสียดีโล่เป้ตีณีอูมาล่ะดีเฉ็ดปูตีหมาเปาะกวยโทคาเปาะอูดิน่ะจ๋ง3จ๋งเนี่ย6ฮะปลินคันบี้น้อดีโลซื้อเหยอ้าเล่นาบาเยเสียจนน่ะเสียกวยจ้าปูชื่อเลยเมถินะเสียเฮ้เฮ้ยมึงบ่บอกเลยกว่ะจนมาไล่นายอูเสียเยเฮ้มึงอ่ะเอาถั่วเมล่ะเสียเนี่ยแหละไม่คั้วจินมาปูเสียนุบิเมไม่ผิดปูเสีย ဘာက hey, ြောင်လဲကွာပေါဘယ်ခြံထဲမှာလှောင်ပြီးကျွန်တော်ဘင်ဂျိုတီးတတ်တယ်လို့ဖြစ်နေပါလိမ့်မယ်ဆရာဟေးမင်းကလားကွာဒီလိုပြောတာအားတော့나봐ရဲ့ဆရာမလိုက်နိုင်လို့ပါလိုက်ရင်ောကွာလိုက်ရင်ကျွန်တော်나ကြီးပြီးသင်ရင်လဲသိမသင်ရင်လဲယူသွားပါလိမ့်မယ်ဆရာမင်းကဒီတန်ကိုမကြိုက်ဘူးလားမကြိုက်ဘူးဆရာဒီဘင်ဂျိုတန်ကြားတာမင်းနာတဲ့ဘလို့နေလဲဟုတ်ဆရာ เจตองว่าอาจารย์ฐานะฉิดไอ้อะตันสะล่องเพิงเต๊ะจันเนี่ยผิดปวดไอ้อะตันจ๋าหลูเว้ยเสียเฮ้ยเดี๋ยวแล้วไปแล้วกว่าโหดเสียเสียนึกฐานภิญตีแต่หลูง่าไอ้หน้ามาจ้ะรอบ้าจองคั่นไหนเลยกว่าดาก็เดี๋ยวฉิบไปเสียบยอซั้นก๋วยอุบะมาคั่นย้ายๆหมูวะย้ายๆก๋วยเปาะกว่าอีปอกได้คาปอกได้หลูอ่ะโกอีตูเมียเราไม่หนำมูเสียภักฆ้องไม่ช่มไปคั่นไหนเนี่ยเสียบินโจตันแล้วเดี๋ยวโลเว้ย สตอลักยิเมห่าเล่หอดเเสย่ถ้าจ่องฉันเอาอุบมาย้ายแหน่หลุเปือดะะโลซูเมห่ากู้เสย่ไอ้ใจกูไม่ไล่ไหนงบ่อดาตะคู่รอตีแข่มาเสย่ดีจ้องเม้ก๋องๆสินดาบี้หลาเสย่บินโญเว่เเละนี่อ่ะซาบี้สินดาทาบ่ะเสย่ง่าบินโญเผ่ย่เผ่มะเผ่ย่เมห่าง่าเผ่เมดิโลหลาดีตบ้อบ่ะเว่เสย่ ထို့အခါကျွန်တော်မှာမစ်စ်တော်စင်တို့လူစုနဲ့ပတ်သက်စိတ်ဆိုးလျက်ရှိနေသည့်အတွက်တပည့်ရင်ပေါ်ဦးကပါဘင်ဂျိုကိစ္စနဲ့ပတ်သက်ပြီးအလောက်ထွက်မီကိုပြောနေတဲ့ဖြင့်မခံမရနိုင်တော့ဒေါသဖြစ်တော့လဲစိတ်ကိုအနိုင်အတိုင်းချုပ်တီးပြီးလဲဒီဟာနောက်ဆုံးစကားပဲလားဟဲ့ပေါ်ဦးနောက်ပိတ်ဆုံးအထွေးဆုံးသွေးဆုံးပါပဲဆရာကဲဒါဖြင့်ထွက်ကွာခောင်းပါပြီဆရာကျွန်တော်ဒီမွှင့်လန်းသောစိတ်နှလုံးဖြင့်လမ်းချောက်တိုးကို趕၍အထုတ်ဆောင်ပြီးလဲ ညိုရဲသူထွက်ခဲ့ရာစူးလေဖျားအနီးသို့ရောက်တည်တွင်ចောင်းနေစဉ်အတော်ပင်ခေမင်းရင်းနီးသည့်တငယ်ချင်းကိုဝင်းမောင်နှင့်တွေ့ရပါသည်ကိုဝင်းမောင်မှာကမာရွတ်တွင်ဝင်းချန်နှင့်နေအိမ်အမြောက်များအမွေရထားသူဖြစ်၍၎င်းအားမြင်လျင်ကျွန်တော်အတွက်အိမ်တလုံးလိုနေသည့်ကိစ္စရုတ်တရက်သတိရမိလေသည်ကိုဝင်းမောင်မှာဝင်းချန်နှင့်နေအိမ်အမြောက်များရှိသူဖြစ်တော်လေအလောက်ကែងမှရှိသည်ဖြင့်လက်ထဲမှပတ်စံများများမကင်တိုင်းလောက်မာနာအလွန်ကြီးသူဖြစ်လေသည်ယခုအချိန်တွင်မူ အိမ်ငှအိမ်ဝင်များကိုတွေ့မိဆိုရင်ကိုဝင်းမောင်မှာဖတ်ွေနန်းကျင်မလို့ဝမ်တာမီဖြစ်ရှိသည်ထို့ကြောင့်ကိုဝင်းမောင်ကိုမြင်သောအခါသူ့မှလာခရစီကျွန်တော်လဲနေရင်ရစီဟုသဘောပိုက်လျက်ဝမ်တာဝမ်မြောက်နှုတ်ဆက်ပြီးနောက်ခမားနဲ့တွေ့ရတာအစင်တင်လိုက်တာဗျာကိစ္စလေးတစ်ခုရှိနေတယ်လာဗျာကိုန်တီနေနဲ့သွားပြီးတစ်ခုခုစိုင်းစကားပြောကိုဝင်းမောင်မှာကျွန်တော်ဖော်ွေလောက်ဝမ်တာဟန်မရှိလာပဲသူအောက်မေးကြီးကိုခဲခဲရင်လှုပ်ခါတာ ไล่ชิมมาเยบ่ะนุ่เบิ่มดีกระนี่เหรอลูตะอย่างเนี่ยโอเรียนฮอเทลมาสึก้าเยอะผู้เช้งท้าโหลบาติ่ขันมาตูเนี่ยเช้งท้าดาผ Jet ไล่บาล่ะผ Jet ลงผ Jet ฮู้เปียใต้อี้จี้เดดาဖြင့်ตูออขอแกเปียตองย่ออตู่ตุ่ยจ๋าดาบ่ดาဖြင့်มาผ Jet ฮู้เลยตูอะแลขะมะออมาตุ่ยจินขะมะอะแลตูออตุ่ยจินมาบ่มะหุบเบดูม้อโหลโดดอกเตอร์ติ้งแซงเปียหึ ตูนเนี่ยเค้าเนี่ยตีตกต่อยတော့မကြွတ်ပါဘူးတစ်ခါနှခါပဲတွေ့မှုတာပါပဲကျွန်တော်တော့တော်များဆိုင်နေတော့တော်တော်ရင်းနှီးတယ်ဗျဩဒါကြောင့်မနေ့ကသူတို့สทรินฮอตเทลมาတွေ့ไล่จ๋าတော့ดีလူကြီးเนี่ยสสะဆိုင်ตริท้าอ่ะဗျเนาะตိတ်ซိုးရဲလူကြီးကျွန်တော်ก็จอกฉาน่ะคาฉิหลุนญิจีဗျကျွန်တော်တော့ညစ်နိုင်เสียชื่อมั้ยไม่เท็มออกဗျာดีโลကျွန်တော်ရဲ့ Green Villa အိမ်ကြီးကိုငှားကျင်တဲ့လူတွေရှိတယ်ဆိုလို့ तू อ่ะပြောတယ် มตะกาปวยก็ปี้หยำเมพอบะญะญิบปอกတော့ရှိနိုင်မအောင်သွားလိုက်ပါအောင်เมဗျာณတ်ပြန်တော့ခမရင်မအီစစ်စစ်တွေ့သေးရပေါတွေ့နိုင်မယ်တော့မထင်တော့ဥပြုတ်အခုပဲအင်ရှင်အချုတ်ဂုံမောင်းချလို့အင်တလုံးရှာရအောင်မယ်ခမရအင်ခတ်ငင်ငဲ့အလိုတလုံးရှိသေးရလားဗျာဝင်းနဲ့ခြံနဲ့အင်၄၅လုံးရှိပါတယ်ဗျာစိုက်တာတာရွေးယူနိုင်ပါတယ်ခြေစုပါပဲဗျာဒါထက်ကျွန်တော်ဗိညိုတီးတတ်တယ်ဗျာအနီးပါခြင်းမရှိမှာဖြစ်မယ်ဗျာ ดิบๆไอ้นี่เนี่ยเว้ยแหละจ้องๆๆสมอลล์เรดิโอဆိုတော့အင်္ဂလိပ်ရှိပါတယ်ဗျာခမားထင်တို့တီးပြီးတော့ဟန်จ่าไล่လीဗျာနောက်ပြီးညက်น่ะဖြူစစ်သားတွေလည်းခမားနေတယ်အိမ်လေးရဲ့နောက်မှာရှိတယ်သူတို့လည်းခမားလို့အတီးမဟုတ်တမားတွေပဲဟာဟန်จ่าရတာပဲဗျုတ်နောက်ပြီးခမားနေလဲမကြခနာ widetilde နိုင်တာဗို့အင်ကြီးนี้ရေမဟုတ်လားนี้ပါတယ်ဗျာ widetilde နိုင်ပါတယ်ဒါပေမဲ့ခမားเบญโญတော့မယူခဲနေဗျာတောင်းမှမရစီ ခင်ဗျားကျွန်တော်ဘင်ဂျယ်ကိုတောင်းចោပူးပြီးလို့လားမကြားသေးပြီမဲ့ဟိုနေ့ကခမရတပေပေါုံနဲ့တိမ်ကြီးဈေးมาတွေးလို့ကြောပြရဲဗျာဒါထက်သူ့ရောခမရနဲ့တူတူပေါမင်းမလားဒီကောင်အလုတ်ထွက်သွားပြီဗျာဘလို့ဗျာဘာကြောင့် ਨੇ လဲခွေးမာတာအင်မတန်လူပါးပါပါတယ်ကျွန်တော်ဘင်ဂျိုသီးရောင်းသူ့နားကြီးလို့တယ်ဗျာអော်អော်អော်ဒီလိုကိုကျွန်တော်မြောက်စားရတဲ့ခွေးမာတာပြက်နေတာဗျာ ควีนหมองนี่แหนงไงစဉ်းစားပြီတော့ပေါ우ကိုကျွန်တော်တွေ့ကျင်တယ်ဗျာတွေ့ကျင်အိမ်မှာချစ်ရဲ့ဘာရဲ့ဗျာဝင်တွေးနိုင်ပါတယ်ပေါ우ကအစီကံဘိမဲ့တော်တော်စိတ်ကူးစင်ညာကောင်းနေកောင်းအောင်ဗျာကောင်းဘိမဲ့ဗျာခုစီအရကိုဘင်းညူမထီရအောင်ဆိုတော့လူဘားဝလုံးကမကြောက်လာဗျာကျွန်တော်တော့ဟိုလူကြီးနဲ့စကားပြောပြီးပေါ우နဲ့ဝင်တွေးလိုက်ပါအောင်မယ်ဗျာခမရသဘောပါပဲကျွန်တော်เนี่ยမဆိုင်တော့ပါဘူး အမှန်ကိုပြောရင်ကျွန်တော်ဒီပေါ်ဦးကိုလက်လွတ်ရတဲ့အတွက်လွန်ပေနှမြောရရဲ့ရှိပါသည်။အီပင်ညိုကိစ္စ၌ဆရာတစ်ဖက်နှောင်းဆရာကလျှော်ပြီးလူကြားရင်မကောင်းသည့်အတွက်ကြောင့်တင်းထားလိုက်ရခြင်းဖြစ်ပါသည်။ထိုနေ့၌ကျွန်တော်ဒီဟိုတယ်တစ်ခု၌ဘီယာသောက်ရင်းဘီလီရဲ့ထိုးခြင်းဖြင့်သာအချိန်ကုန်ခဲ့ပြီးဆိတ်သေးတွင်ဝမ်းသာသောအရာတစ်ခုမှကိုဝင်းမောင်နှင့်အဲ့အနီးတွင်မျက်နှာဖြူစစ်တက်ရှိနေသောကြောင့်သူတို့စစ်သားတွေမှာအတီးမုတ်ကောင်းသောအနောက်နိုင်ငံသားတစ်ယောက်ရှိရှိမီသူတို့နဲ့မိတ်ဖွဲ့ပြီး နည်းယူရခြင်းဖြင့်ကျွန်ုပ်လက်တံမှာမြန်မာပြည်တွင်ချန်ပီယံတယောက်ဖြစ်လာနိုင်ပြီကိုတွေးမိခြင်းဖြစ်ပါသည်။ညနေခင်းအချိန်တွင်အိမ်သူပြန်လာခဲ့ရ၊အိမ်တွင်ပေါင်းနှင့်ခွဲရမိကိုတွေးတော်မိပြန်သည်။၃နှစ်ကျော်၄နှစ်မြတ်အတူတကွနေခဲ့သောတပည့်ရင်းဖြစ်သူကိုနှစ်မျိုးတွေ့တာမိသောစိတ်မျိုးဖြင့်ပြင်းထန်စွာပေါ်ပေါက်လာပါသည်။ပေါ့ဦးမှာဆရာကြီးအလိုကိုတည်တံ့ရုံမျှမကပတ်ဝန်းကျင်မျိုးစုံပြည်သားှလာပမှုအချိန်ခါရာသီတင့်လျော်မှုစသည်တို့ကိုပါကြွံ့ညင်စွာပြည့်ပြည့်နိုင်သူဖြစ်၏။ ခုပါမှာသို့သောရာတိဥတုထိုင်းမှိုင်းသောအခါမျိုး၌မြည်သည့်အဝက်ဆားရာတိဥတုတောက်ပါလင်မြည်ခဲ့သောအဝက်ဆင်မျိုးဘန်ောက်လုံးကြီးရေညှီအောင်ကိုွက်လင်ရှူးဖနက်အနက်သကလတ်အပေါအင်းကြီးညုံမိုင်းမိုင်းသုံးမောက်ပွိုင်းကြီးအနက်ရှိုင်းကြီးအဖြူပွိုင်းကြီးနတ်သားရောင်တို့ကိုွက်လင်ဘန်ောက်လုံးကြီးရွှေဖလားရောင်ရှူးဖနက်လိမ့်မော်ရောင်သုံးမောက်အညိုရောင်တို့ကိုဝစ်ဆင်ရမည်အဆရှိသည့်ပြင်အချိန်အခါအပူအအေးကိုလိုက်၍ပဝင်းကြီးဗရာသားနှင့် တင်လျောတော့ဝဒစာများကိုဝှစ်စင်အကောင်းဆုံးသောအိမ်တော်မင်းမတစ်ခွေကျွန်တော်ကိုပြုစုပြင်ဆင်ပေးတတ်ပါသည်။သူနှင့်မတွေ့ဆုံခင်တုန်းကမှကျွန်တော်သည်ဖြစ်သည်လိုဝှစ်စားစင်၍နေခဲ့ရ။သူဤအပြုတ်ပြင်းကိုခံရသောအခါကျွန်ုပ်၏စတိုင်မှာတစ်မျိုးဖြစ်လာပြီးဟုအသည့်အကြွမ်းများကချီမွန်းချင်းကိုခံရုံမှာကမဲဒဂုံဖွေးရဒေါက်တာတင်းဆိုင်သမီမြင့်တင်နေနဲ့ချစ်တိုက်ခဲ့ပါသည်။ဤကပေါ်ဦးဂျေဆူဝင်ဖြစ်၍နောက်ဆက်တွဲမဆွန့်လိုက်ခြင်းမှာကျွန်ုပ်၏အကျင့်စာရိတ္တကြောင့်သာဖြစ်ပါသည်။ ဤအောက်တို့အပြင်ဆင်မြမကသည်အိနှွင့်အချက်ပြုတ်အစားသောတို့မှလည်းယွတီတိုင်းယင်းမေမဂဇင်းစာအုပ်များထဲကဘီးဖို့ကြောင့်လမ်းညွန့်များကိုဖတ်ကြားမှတ်သားလိုက်နိုင်သောယွတီအမျိုးသမီးတိုင်းယင်းမေအမျိုးသမီးများထက်တာသည်ဟုမဆိုနိုင်တော့လေမိသည့်အခါမျိုး၌မိသည့်အရမျိုးကိုတောက်ရမည်ဤနာတကြပြည့်စုံမှုမှာကထိုအမျိုးသမီးများပေါ်ဦစံများကိုမြီမီမဟုတ်ပါဥပမာဆိုသောဤလည်းနေကင်းအပြင်းပြီတောက်လင်း ဝီစကီကိုဆိုတာများများရောပြီးပေးရမည်။သို့မဟုတ်ဗရန်ဒီကိုဘီယာနဲ့ရောပြီးချန်ပြီးလှုပ်ပေးရမည်။ညအမူးတောက်ပြီးခြေပြစ်လက်ပြစ်နှစ်နှစ်ချိုက်ချိုက်အိတ်လိုက်ရင်ပြင်းထန်သောရန်ကိုပေးရမည်။ထမင်းစားကောင်းအောင်လို့တောက်လင်ဗရန်ဒီကိုပေးရမည်။ချစ်ဆရာကောင်းသောမိန်းကလေးများနဲ့စကားပြောเสียချင်ရင်အနက်မနန်သောဂျင်းကိုပေးရမည်။ညဦးကအလွန်မူးအောင်တောက်ထားခဲ့လင်။နနက်တွင်လက်ဖက်ရည်ကော်ဖီအစရှိသောအချိုများကိုမပေးဘဲဝမ်းဘဲပေါ ខោស no no o sea, o sea, ွေပြုတ so hey, so ်ញូសွမ်းပြုတ်ស ாதி တិយុចសាសាတို့ကိုចាត់ទွန်ឈិនញយទីសែងនោះဖြင့်បေးយ៉ាងមិនអស្ចិតដូច្នេះဖြင့်អាយ៉ាខាត់តេងទីឈីណាលែទូဖြစ်បាទ í ត្រូវចောင်းច្នော်ទី ਈ អភុសុបတ်တွင်អបဲមកតោយុងតាញ់ឲងមិញមកមោរអាននី ਈ ទို့លិនបោឧីណេតម៉មោវែយ៉ាងគោတွင်းអេងទို့យ៉ောက်ទីទៅទゥសេកပြောင်းញិនပြောင်းមកស៊ីសុតបោប៉ៃកាហេបោឧីសៀ เสียตะเป๋สู่ล่ะอภโยม้าสู่มาชื่อแคะเลยชื่อด่าบ่กวยลนแห่ด่าดิลนมาสิเมมี่เปี่ยวๆบ่กวยโหล่ะบ่าวแลเสียอ๋อเมมะตั้วจินเลยณีจินณีนายมาเดเมสกาเมเปลี่ยนรูปติ้งไหลบ่กวยเสียใสไม่ซู้บ่อูเจซุติดมาเดเสียโนเสียกะโหหวายตียุ้มมาล่ะจนอกญะณทาตีนเลยตีมาบ่กวยดีล่ะซุนเห็นเนาะก้อมมี ดาဖြင့်มิ้นทบ้อบ่มิ้นเบ๋มาเอาหลุ้มมะเลยคุณน่ะเว้โก้วยหมองแนတွေ့หลุตุ๋สีมาเอาหลุ้มพุจนละขั้นไล่ไปเสียหละบาเป้กวยตะดินตะปัดตรินมาเอาหลุဝင်หมู่ทบ้อตู่ไล่ไปเสียงาสีอ่ะถั่วทวาไปแม้มิ้นงาเนี่ยไม่ลွတ်เตยอู่หมองบ้าจ่องเลยเสียงาแหละโก้วยหมองฉันปิ๊องไม่ลุฮล่ะเสียโหดแหละหมองอีนอกตะนี่တွင်จนต่อดิกอมายั่วตุ๋ปิ๊องลาแก่อี ပေါ်ဉီးရ၌အစာငှာတော့အစီခံမှာဘါဆောင်ဆူသူအညာသားတယောက်ဖြစ်၍ဘိုးအိမ်များနဲ့မြမအရှီများအိမ်တို့တွင်လောက်သက်အတော်ရခဲ့သူဖြစ်သည့်ဖြင့်အချက်ပြုတ်အလောက်ကိုင်းတို့နဲ့အတော်ပင်ကျွမ်းကျင်ကောင်းမွန်လာတော့လေဆရာကြီးအယိတ်ကဲကိုတီချင်းဖြင့်စီလျော်ပြုစုခြင်းတို့ဟာပေါ်ဦးဖနက်ဦးဖားမြမမိကြီးဆင်စစ်ပေါ်ဦးကဲ့သို့အခိုင်းဆင်မျိုးမှာမတိုးထမင်းမတိုးဟင်းနှင့်လိုက်၍ခြားစီကမူလူသားလင်ခြေတုပ်ပြီးထေရမြီပေါ်ဦးလိုအကောင်ကွာ เหนနိုင်မိမဟုတ်ချင်းတို့တော့เสียប្រ배เนี่ยကိုကပဲတင်းနိုင်မလား तू ကပဲငင်းနိုင်မလားဟုတ်စိတ်မသက်မသာနေပင်ခွဲလိုက်ရပါသည်အခွေဤ तू တခြားနိုင်မပြောပိုက်ချင်းညောင်းပြန်လာခဲ့လင်လက်ခံရံအသင်ချိပါသည်ယခုကျွန်တော်ရောက်ရှိတော့အိမ်မှာတခြားအိမ်များเนี่ยတခေါလောက်ဝေးกว่าဒီဖြစ်၍အိမ်ဝန်းခြံနေ၌ကျွန်တော်သဘောချီတင်းနိုင်มาသည်နောက်ဖေးကစစ်တပ်มาကျွန်တော်အိမ်เนี่ยတိတ်မကွာလမ်းစီကာမူသူတို့လည်းကျွန်တော်ကဲ့သို့ပဲສູນညာတော့အတိမုတ္တမများဖြစ်၍ ရဲမကြီးလာပါ။တို့တို့ဒီအာလတ်ချိန်များတွင်တီးမုတ်ကြ යි ။ကျွန်တော်ဒီတို့တို့တီးမုတ်စဉ်တွင်နားထောင်နေရဲ့။တို့တို့ရပ်နာတော့အခါမပြင်းကျွန်တော်လက်တံကိုကြားသည့်စီရင်။အတီးသမားချင်းမိတ်ဆက်တော်နီးအာဖြင့်လက်တံခပ်ပြင်းပြင်းတီးခတ်လိုက်ရှိပါသည်။ဤတို့တစ်ဖက်နှစ်တစ်ဖက်တလဲစီတီးခတ်နေရင်တို့တို့ကျွန်တော်လက်တံကိုကြား၍ဝါနာတူချင်းမိတ်ဖွဲ့လာလေ။ဝါဒနာတူချင်းမိတ်ဖွဲ့ရန်လာလင်လား။မလာရင်ကျွန်တော်ကိုယ်တိုင်သွားရောက်မိတ်ဆက်ပြီးတို့တို့ဆီကနီးကိုယူမီဟုစိတ်ကူးပါ။ တိ <mile> ု့တေ power power e. ာ့၃ရင်းမြတ်ကြာတီတွင်သူတို့လူစုတွေကတကောင်တမိများပေါ်မလာရုံမကသူတို့တီမုတ်ချင်းကိုပင်လုံးဝရက်ဆဲပစ်လိုက်ကြပါသည်ကျွန်တော်စိတ်ထင်ခြင်းအားဖြင့်ဤတော့တစ်ဖက်နှစ်တစ်ဖက်တစ်လဲစီတီးကြတီတွင်ကျွန်တော်လက်တန်သည်သူတို့ထက်ကောင်းနေ၍သူတို့ညံ့ဖျင်းမှုကိုမျက်နှာဖြူပြီးရှက်တော့ကြမဒီပဲရက်ဆဲတော့ကြသည်ဟုအောင်းမင်းမိပါသည်အစပထမ၌သူတို့လူစုတွေတွင်ဘင်ဂျိုလက်တန်ကောင်းတစ်ခုကိုကြားရကျွန်တော်နီးယူထိုက်သူပဲဟုထင်မှတ်က วันตามีบาดีโตดอตู่ละตันมาก้าวมาก้าวมาโกอาโกตีหนีจินเพริตู่หน้าโกหน้าโปหมอตีနိုင်มีเพริจนอละตันมาตู่หน้าတွင်ตู่ထက်ก้าวมีဟုယူစာတော့ကြောင့်ตู่မตีပဲแหนหันดูทีอีအတိုင်းမှန်လင်ရင်ခြေတော့အနောက်နိုင်ငံသားပြပြတနေ့နေ့ကျွန်တော်ထံလာရောက်ไม่เสร็จยามีဟုစိတ်ကူးပောက်ဒီနေဘิญโญကိုขาไทထပ်ปู၍ตีခက်ย่อมกะตูรเส็ดတ်บတ် shift ကျွန်တော်ไอ้หนောက်เบ้ปောက်ကိုပါ မပြက်ဖွင့်ထားလိုက်ပါသည်တို့တော့တနေ့တော့လဲမလားတနေ့တော့လဲမလားသူတို့စစ်တက်ထဲကတီးမုတ်တန်လဲမကြ๋าသည် ਨੇ တကားဖွင့်ထားရဲ့လေးရံမြောက်တော့နိညံ့နေခင်းတွေမအောင်ဤနိုင်တော့ပဲကျွန်တော်ကိုယ်တိုင်သူတို့စစ်တက်ရှီရသူရောက်သွားခဲ့ပါသည်ကျွန်တော်ကိုယ်တိုင်ကမူအစပထမ၌အတီးတမန်မတိဇင်ဘိညုကူရှင်မလာခဲ့သူတို့လို့ဘောင်းမီရှီရန်ကီရှက် ਨੇ စမတ်ကြကြဝေးလမ်း၆တော့ကိုင်သွားပါသည်စစ်တက်နှစ်ဖေးတော့ရောက်ဒီတွင် ဝင်းတိုင်းကိုထောက်ညိုင်းနေသောအမေရိကန်ရာရှိတယောက်ကိုတွေ့လိုက်ရသည်နှင့်ဟယ်လို good evening who sudden နှုတ်ဆက်လိုက်ပါသည်သူကလည်းကောင်းမွန်စွာပြန်လည်နှုတ်ဆက်ပါသည်ကျွန်တော်က secret book ကိုထုတ်ပြီးအင်္ဂလိပ်ဘာသာဖြင့် to law a diss tract theme တီးမှုတ်တန်းကြားခဲ့ပါတယ်ဟုတ်ကဲ့ဒီမှုတ်ခဲ့ကြပါတယ်သူ့အမူအရာမှာအတော်ကလေးစိတ်ပြည့်နေဟန်တူပါသည်ဘင်ဂျိုလက်တံကောင်တစ်ခုကိုကြားမိပါတယ်ဟုတ်ကဲ့ကျွန်တော်ကိုတိုင်းပါပဲ ခုလေးငားရက်လောက်ရှိပြီတီးတံမကြရဟုတ်ကဲ့အတီးမုတ်ကိုဖြတ်ပစ်လိုက်ကြပါလေစစ်တက်ထဲကတားမြင့်လို့လားမဟုတ်ပါဘူးဘာကြောင့်ပါလဲသူဒီ secret ကိုဖြွာထုတ်ပြီးကိုဟန်ကိုပင့်လိုက်တော့ခါကျွန်တော်နေတော့အိမ်ကိုညွှန်ပြန်ဟိုအိမ်ကတီးတံကြတာနဲ့ကျွန်တော်မှကျွန်တော်တွေးထင်ချက်မှန်ကန်ပြီးဟုအောင်မိကကမာရွတ် young မငါလက်တန်တလောက်တိုးလာတာပဲဟုဝန်တာမီလျက်ကျွန်တော်ကိုယ်တိုင်းဖြစ်ကြောင်းဖွင့်ဟမပြောသေးပဲ အဲ့ဒီအိမ်ကတီးတံခမားထက်တာရဲလို့ထင်နေဆိုပါတော့တာဗျာဒါတော့မြည်အောင်တီးနိုင်တာမလို့ကောင်းအောင်ကောင်းအောင်လားဗျကျွန်တော်ကမျက်နာမချုံမချင်းလက်ထောက်လိုက်ပါသည်ကောင်းအောင်ဆိုမပြောနဲ့တော့အဲ့ဒီတီးတံကြားနေရကျွန်တော်တို့တက်တက်လုံးပွာလာတဲ့အတီးမုတ်ဝန္နာကိုတခါလေးပြက်ကြရဟင်ဘာကြောင်ခမားပဲစဉ်းစားကြည့်တော့ဗျာကျွန်တော်တို့စစ်တပ်နဲ့ထွက်ခဲ့ရအမေရိကန်ကနေဥရောပအခြားတခွင်ပြည့်ပြည့်စင်နေပြီ จะล้อซูว่าเนี่ยนาคันพินเสียกลางเนี่ยบินโจดันตะค๋ามาไม่จ๋าพูดดูจนเราสิต้ายเลยสรเอาเหมี่ยวตันบ้งตันนี่แหละจ๋าอะยูณีบาบีจน่ภิญล้วงปิ้วกาโหเดี๋ยวแล้วถูกป่ะเรจุอทุซั่นอั้นอ้อเสียยุนเสียဖြစ်เนี่ยอเมริกาไม่สวยสีอย่างไม่นี่อ่ะเวสายยี้ไลบีเอ้อล่ะเปียบินโจเสียเนี่ยขม้ายเนี่ยติ๋นตะใส่กลิชจี้ซุปิ้วไปแล้วมติวต้าเม็ดปีซันมาจนเราทีนอกแทบ้ามาไม่เปล่าดอกเว छागने 흘ဲ့၏အိမ်မက်တို့ပြန်ခဲ့ပါတော့သည်ခြံဝင်းအတွင်းတို့ရောက်လေစိတ်ကူးကြီးနှင့်ဖွင့်လာတော့ဝင်းတကားကြီးကိုပြောင်းကနေစောင့်ပိတ်လိုက်ပြီအိမ်လည်းတို့ခြေတံခက်ပြင်းမြင်းနဲ့ဝင်ခဲ့ပါသည်ဇပွဲပေါ်ချိဘင်းညိုကိုကြိကဆိုဖာပေါ်စောင်းညော့ထိုင်ချလိုက်သည်အဆတည်းအစီကံတက်ဘားဆောင်ဒီရှုတ်တို့ရှန်တဲ့မျက်နှာကလေးနဲ့ဆော်ရွက်ခေါက်ကလေးတစ်ခုကိုင်ပြီးနောက်ဖေးကမ်းမှထွက်လာခဲ့ပါသည်ဟောဒီမှာဆရာဘယ်ကလာပြီလဲစာလေးကွာ ပဲကမှန <IC> <uz> ်ပေ anyway, Now, dog, းပါ우ဆီယာကျွန်တော်ရေးထားတာပါဆီယာမင်းကငါစာရေးပေးရမင်းကိုမင်းများစာရေးဆီယာများမှတ်နေလားစိတ်ဆိုးဆိုးဖြင့်ငေါက်လိုက်ပါသည်မဟုတ်ပါ우ဆီယာဘာအိမ်များရေးထားတာလဲဆရာဖတ်ကြည့်ပါဆီယာကျွန်တော်ဒီစာရွက်ကိုဖြန့်၍ဖတ်လိုက်သည့်တွင်ရိုတီစွာဖြင့်ရိုတီစွာစာအာဖြင့်ရေးသားစီရင်ခံပါသည်။ဆရာခင်ရအားလဲနာပါဆရာဖင်ညိုတန်ကျွန်တော်မခဏနိုင်มา၍အလုတ်ထွက်ခွန့်ပေးတော်မူ ရှိုးတေးဆာဆာအဖင်ရေးသားစီရင်ခံပါသည်ဆရာခင်ရအားလဲနာပါရဲ့ဆရာဘိညိုတံကျွန်တော်မခန့်နိုင်ပါ၍အလို့ထွက်ခွင့်ပေးတော်မူပါဆရာသခင်ကျေးဇူးရှင်ခင်ရပုံဘဆောင်ကျွန်တော်မှာဒေါသလည်းဖြစ်အားအားလည်းတဲ့ဟင်းမင်းကဘာဒလို့ဖြစ်လာပြန်မလားကောင်းပြီဘယ်တော့ထွက်ချင်းလဲဟုတ်ခပ်ပြင်းပြင်းငေါ့ရီမေးလိုက်ရဘားဆောင်ပါငုံမဲမဲမျက်နာကလေးနဲ့ အခုတစ်စက္ကန့်တွင်မှာပဲဆရာမင်းငါစီရောက်တာခုနရလောက်ပဲရှိသေးရရတ်တော့မပေးနိုင်ဘူးကိစ္စမရှိပါဘူးကျွန်တော်ရှိတာလေးတော့ပေးခဲ့ပါအောင်မယ်